နေနှုံးကလေအဲ့လိုမျိုးရံပြစ်ဘူးတယ်စပတ်ဆန်3000ပြောလိုက်ရနေနှုံးကလေတခါမှမမတ်ရရပေါ့နော်အဲ့ဒါဖိုက်တင်ကန်းနေပြောမှကိုကအဲ့နှုံးကလေဂျွန်ဂိုကြည့်တာဂျွန်ဂိုရွာမှာဆိုဂျွန်ဂိုကနာမည်ကြီးလေသိတယ်မလားဂျွန်ဂိုကားကြီးကြည့်ပြီးတော့အဲ့မှာဟောတငယ်ချင်းနေနဲ့အဲ့လိုမျိုးရံဖြစ်တာရံလည်းဖြစ်တော့တော့နိုင်တယ်လေဇကားကြည့်တာဖိုက်တင်ကားတွေကြည့်တာဆိုတော့ပြီးရင်အိမ်မှာလည်းကျင့်တာဟိုအဲ့လိုမျိုးဆိုတော့အိမ်မှာတငယ်ချင်းတယောက်ကိုအိမ်မှာချတာချလဲချတော့သူကနောက်ကနေသားကိုလေဒုံကြီးနဲ့အဲ့လိုတိုင်းထားတော့တာဒီလိုမျိုးစောင့်ထဲလိုက်တာလေအမဲဇကားတွေအတိုင်းဖိုက်တင်ကားတွေတည်းအိမ်မှာလေမျက်လုံးကြီးကိုလေညိုမဲပြီးတော့လေစေကံပြလိုက်ရတာ3000ယောလိုက်ရတယ်အဲ့တော့3000ကလေဟာတန်ဖို့အရန်ရှိသလားမမင်းနဲ့50ကိုမနေလုံနေရတဲ့ခေကြီးမအဲ့3000ကိုရော်လိုက်ရလို့အမင်းနဲ့အဖေနဲ့ကြောတွေတက်နေလေတိလားဖြူသေးရေနောက်နေတော်ပြီဆိုပြီးတော့အဲ့တခါတော့မှတ်မှတ်ရရန်ဖြစ်ဘူးတဲ့အဲ့3000ရော်ပြီးတဲ့နောက်ရန်မဖြစ်တော့ကိုလည်းတိုင်းလောက်ကရဲ့စိန်ခေါ်တော့ဩကိုလည်းတိုင်းတက်ပါတယ်လို့ငငယ်လေးတော့အဲ့လိုမျိုးတော့နားအောင်မယူပါသေးဘူး။နှစ်လ3လလောက်ဇက်တိုက်ရှိနေပြီ။အဲမန်နေဂျာကိုပြောထားမန်နေဂျာရက်လေးပါလေးချလက်ခံပါအောင်တောင်းပန်ထားရတာသူ့ကိုကြော့ပါညံ့ညံ့ဆိုအဲ့လိုမျိုးပေါ့နော်။ရက်ကိုလုံးဝလေးသူကဘလို့ဖြစ်လဲဆိုတော့တချို့ကြော်ညာတွေကလည်းရက်တွေချထားပေးမယ်လေ။တချို့ကြော်ညာတွေကလေဒီရက်ဒီရက်မှာဂွင်ဒီရက်ဒီရက်မှာရိုက်ချင်တာဆိုလို့ရှိရင်သားတို့မှလုတ်ပြီးတော့ရက်တွေကအော်တိုတွေပိတ်ကုန်တာအဲ့လိုမျိုးအားတဲ့ရက်ပြောပါဆိုသားတို့အားတဲ့ရက်တွေပြောလိုက်လို့ရှိရင်အဲ့လိုမျိုးပိတ်ကုန်တာပေါ့နော်။အဲမန်နေဂျာကိုတော့တောင်းပန်တာတရက်မှမနာရသေးဘူးချိန်လေး။နောက်လထည့်ဒီလည်းမနာရသေးဘူး။ဟိုတမီးစီလာဖုန်းဆက်လို့ရှိရင်တော့အဲ့လားမန်နေဂျာကိုပဲအဲ့လိုဆက်ပေးပါဗာညာဆိုပြီးတော့တမီးကပြောလိုက်တာဘာဖြစ်လို့ဆိုတော့တမီးကြတော့ပြောလို့မကောင်းဆိုတော့တမီးကဈေးစစ်တယ်ဈေးစစ်ရင်တမီးကရှော့ပေးတာအရန်နေရှော့ပေးတာဆိုတော့အဲ့လိုမျိုးကြတော့နည်းနည်းဟိုအစင်နည်းနည်းဟိုကမဖြစ်ဘူးပေါ့နော်အဲတယောက်နဲ့တယောက်ဒါအရက်စိနာထားတာဆိုတော့မန်နေဂျာနဲ့ပေးတွေ့လိုက်လို့ရှိရင်အဲသူတို့ပြောချင်တဲ့ဟုတ်စာရောသူတို့လုတ်ချင်တဲ့ target ကောအကုန်မန်နေဂျာအသေးချာမှတ်ပြီးတော့မှတားဖို့ပြန်ပြောတာပြန်ပြောပြီးမှဈေးနှုန်းပါညာအဲ့လိုမျိုးပြန်ပြောပြီးပြန်ပြောပေးတာပေါ့နော်ပြင်စရာရှိတာတွေလည်းပြင်ပေးတယ်အဲ့လိုမျိုးပေါ့မန်နေဂျာတိကြတယ်လေမန်နေဂျာဆိုတာသူတို့ရဲ့အလုပ်အဲမန်နေဂျမန့်ပိုင်းမှာအရန်ကြွမ်းတာဆိုတော့လေအဲသူတို့ကအသေးချာတိကြတယ်အဲတအားတို့ကြတော့အဲ့လိုအပိုင်းတွေဘာတွေမှာမတက်ခဲ့ရအောင်အချွင်းရင်းချက်လည်းရှိတယ်တအားတို့မှာလုတ်တက်တာဆိုကတတဲ့တိဆုံတတဲ့အဲအဲ့လိုမျိုးလေးတွေပေါ့နော်အဲ့ဒါလေးတွေပဲကြွမ်းတာသူတို့ကြတော့ဒီမန်နေဂျမန့်ပိုင်းကိုအရန်ကြွမ်းတာဆိုတော့လက်မြောက်တယ်လေနော်ကိုတွေသွားပြီး manage လုပ်လိုက်လို့ရှင်ခြာလပတ်တွေရန်ကုန်မှာအဲ့လိုမျိုးဆိုမလုပ်ပါဘူးအဲ့လချင်းလေးကိုဒီမှာနေနေအဲ့လချင်းကအဲ့ရပေါ်မှာပဲမြင်ပါတယ်အဲ့ရပေါ်မှာဖုန်းသုံးတယ် Facebook ကြည့်တယ်အဲပြီးလို့ရှင်အမ် online shop ပြန်ပစ္စည်းလေးတွေမှားတယ်အဲ့ဒါလေးတွေပါပဲအခုတော့စူးစမ်းတော့မှာကြညာပိုင်းမှာတော့အခုအဲကိုကတချို့ကြတော့ရှင်လုပ်ငန်းရှင်တော်တော်များများကလိုင်းရတော်တော်များများအွန်လိုင်းနဲ့ပဲဖောက်ချင်ကြတာများတယ်လေအွန်လိုင်းကကြတော့ဆိုရှယ်မီဒီယာဖြစ်တဲ့အတွက်ချက်ချင်းပြန်တာလည်းမြန်တယ်လို့ပောက်တာလည်းမြန်တယ်ဗောနော်အဲ့ကြောင့်ကျွန်တော်ရုံရုံကြီးကြီးလာအဲ့ကြရတယ်လာအပ်တဲ့ကလိုင်းရတိုင်းကလည်းစိတ်ချမ်းသာမှုအပြည့်ရတယ်ဗောနော်အခုဆိုလို့ရှင်အဲ့လိုကြညာတော်တော်များများလှုပ်ပေးလိုက်လို့ရှင်အဆင်ပြေသွားတာများတယ်အဲတမီးအဲပြန်ပြီးတော့ဖုံးဆက်ပြီးပြန်ပြောပေးတာအသက်ပြည့်နေတာလေဒီလားဖုံးဆက်ပြီးတော့တမီးရေဘလို့လေးအဆင်ပြေသွားတယ်ဘလို့လေးအခုလှုပ်လိုက်တာအဆင်ပြေသွားတယ်ဆိုတော့တိုင်းမသိဝမ်းသာတာပေါ့ကလိုင်းရဲ့နေအဲ့လိုဖြစ်တော့ကြော်ညာပိုင်းနဲ့တေးဥဆောင်ပိုင်းနဲ့ကြတော့မတရားခွာသွားပြန်ရောဘာတွေခွာလဲဆိုတော့ကြော်ညာတွေတော်တော်များများအဲ့လိုကန်ရိုက်ကန်ပြီးတော့ပြပြတာများတယ်လေအဲ့လိုမျိုးပေါ့နော်တေးဥဆောင်ပိုင်းကြတော့လေအထင်းနေမျက်လုံးနေမှုတွေအစအဲ့လိုကစားပေးရတာဆိုတော့လေတခါလေလိုအပ်တာတွေလည်းအများကြီးရှိပါတယ်ဆရာသမားတွေနဲ့လည်းအဲ့လိုပူးပေါင်းရတယ်အကုန်လုံးတင်ပေးကြတယ်ဆိုတော့ဘယ်နေရာဖြစ်ဖြစ်ပညာဆိုတာလဲမွေးကနေတက်လာတာမဟုတ်လေတင်ပေးမှပဲရတာဆိုတော့သွားလိုက်ပါဦးမရှင်ကျေးဇူးပါဟုတ်